မန်နူခရိုနီကယ်မလ9ရက်မြင်တွင်အမျိုးသားရေးဝါဒစစ်အင်အားအဓိကဝါဒနှင့်ဒီမိုကရေစီနိုင်ငံဆရာနာရှင်စန့်ကျင်ရေးလက်နက်ကင်တိုက်ပွဲမှာပါဝင်လာကြတဲ့လက်နက်ကင်အင်အားစုတွေအနေနဲ့လူမျိုးစုလူမျိုးရေးကိုပိုင်ပြဋ္ဌာန်းခွင့်ရရှိရေးအတွက်လက်နက်ကင်တပ်ဖွဲ့ဖွဲ့စည်းတည်ထောင်ကလှုပ်ရှားလာကြတဲ့လက်နက်ကင်အင်အားစုတွေအများအပြားပါဝင်နေတာဖြစ်ပါတယ်ဒီလိုအမျိုးသားလူမျိုးရေးလို့လဲခေါ်ဆိုနိုင်တဲ့မိမိတို့လူမျိုးရဲ့နေမည်ဒေသမိမိတို့လူမျိုးစုရဲ့အခွင့်အရေးကာကွယ်ပေးရေးရည်ရွယ်ချက်တွေနဲ့လက်နက်ကိုင်တိုက်ခိုက်နေကြတဲ့အဖွဲ့အစည်းတွေရဲ့နိုင်ငံရေးအရာဘယ်လိုရည်မှန်းချက်တွေရှိကြသလဲအခြားသောလူမျိုးစုတွေအခြားသောလူမျိုးစုတွေရဲ့နေမည်တွေနဲ့ပတ်သက်လို့ဘယ်လိုသဘောထားယူဆချက်တွေရှိကြသလဲတစုံတရာအငင်းအခုံပြဿနာဖြစ်ပွားလာရင်ဘယ်လိုဖြေရှင်းကြသလဲဆိုတဲ့အချက်တွေကလေးလံစောင့်ကြည့်သင့်တဲ့အရာတွေဖြစ်ပါတယ်လက်ရှိရင်ဆိုင်နေရတဲ့ NDA တနည်းအားဖြင့်စိန်ခေါ်မှုကအင်အားကြီးတဲ့ဗမာလူမျိုးတွေအဓိကလွှမ်းမိုးတဲ့ဆီယနာရှင်အစိုးရသူ့ရဲ့လက်နက်ကိုင်တပ်ဖြစ်ပါတယ်ဒီဆီယနာရှင်ကတတိယပေါ်ထွန်းလာခဲ့တာလွတ်လပ်ရေးရပြီးတဲ့နောက်ဆယ်စုနှစ်တခုအကြာ1958ခုနှစ်ကတည်းကလို့ဆိုနိုင်ပါတယ်နိုင်ငံရေးသမားတွေကိုတိုင်းပြည်ရဲ့နိုင်ငံရဲ့အာဏာကနေဖယ်ရှားပြီးတော့စစ်တပ်ကဘူချုပ်တွေကနိုင်ငံရဲ့အာဏာကိုချုပ်ကန်လာခဲ့ကြရတာလူမျိုးစုလူမျိုးရေးတဏီအားဖြင့်အမျိုးသားရေးဝါဒအပေါ်အခြေခံနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေတဖြည်းဖြည်းပေါ်ထွက်လာခဲ့ကြတာဖြစ်ပါတယ်။ဒီနေရာမှာအမျိုးသားရေးဝါဒကိုချီးမွမ်းစရာသို့မဟုတ်ရှုတ်ချစရာအယူဝါဒတစ်ရပ်အနေနဲ့ရည်ညွှန်းပြောဆိုတာမဟုတ်ပါဘူး။အမျိုးသားရေးဝါဒရဲ့အားကောင်းတဲ့အပိုင်းနဲ့အမျိုးသားရေးဝါဒရဲ့အားနည်းချက်သို့မဟုတ်မိမိလူမျိုးတွေရဲ့အကျိုးစီးပွားကိုသာရှေ့ရှုပြီးအခြားသောလူမျိုးတွေကိုဖိနှိပ်သောမုန်တီသောလူမျိုးကြီးဝါဒစီကိုအမျိုးသားရေးဝါဒကဥတီသွားနိုင်တဲ့အလားအလာတွေလည်းရှိတာကိုတတိမူတင်တာကိုထောက်ပြလိုတာဖြစ်ပါတယ်။ခေတ်သစ်မြန်မာနိုင်ငံတမိုင်းမှာလူမျိုးစုလူမျိုးရေးအမျိုးသားလူမျိုးရေးလှုပ်ရှားမှုကလွှမ်းမိုးခဲ့တာအခုချိန်ထိဖြစ်ပြီးတော့ဆယ်စုနှစ်ခုနှစ်ခုကျော်ကြာပြည်တွင်းစစ်ရဲ့တမိုင်းဟာလူမျိုးစုလူမျိုးရေးလက်နက်ကိုင်လှုပ်ရှားမှုရဲ့တမိုင်းလက်ဝဲဝါဒနဲ့ဆရာနာရှင်စနစ်တို့ရဲ့လက်နက်ကိုင်ပဋိပက္ခတမိုင်းတို့နဲ့ရေးချေထားတဲ့တမိုင်းလိုဖြစ်နေခဲ့တာဖြစ်ပါတယ်။ဆရာနာရှင်စန့်ကျင်လက်နက်ကင်တိုက်ပွဲလူမျိုးရေးလှုပ်ရှားမှုတွေမှာအမျိုးသားရေးဝါဒကမောင်းနေအားတစ်ခုအဖြစ်အရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်နေတာငင်းပယ်လို့ရတဲ့ကိစ္စတော့မဟုတ်ပါဘူး။ဒါပေမဲ့လည်းအမျိုးသားရေးဝါဒရဲ့အဆုံးရောက်တဲ့အစိတ်အပိုင်းတွေမဖြစ်စေဖို့ဒီမိုကရေစီတန်တူညီမျှအခွင့်အရေးစတာတွေနဲ့ထိန်းချုပ်ရမယ်ဆိုတဲ့အရေးကြီးတဲ့အချက်ကိုသတိမလွတ်သင့်ပါဘူး။စစ်ကောင်စီတပ်တွေဆုံးရှုံးမှုတွေဇက်တိုက်ကြုံတွေ့နေရတဲ့အခုလိုအခြေအနေမျိုးမှာလက်နက်ကင်တပ်တွေအနေနဲ့မိမိတို့တိုက်ခိုက်သိမ်းယူလို့ရထားတဲ့နေမျိုးကိုမိမိတို့ပိုင်ဆိုင်ခွင့်ရှိတယ်ဆိုတဲ့ယူဆမှုခံယူမှုယက်တီမှုတွေရှိလာခဲ့ရင်တိုင်းသာအဖွဲ့အစည်းတွေအချင်းချင်းအကြမ်းမှပဋိပက္ခတွေပေါ်ပေါက်လာနိုင်တာပကတိအခြေအနေဖြစ်ပါတယ်။တိုင်းသာလက်နက်ကင်အဖွဲ့တွေအချင်းချင်းအကြမ်းမှနေမျိုးပိုင်ဆိုင်မှုနဲ့ပတ်သက်လို့ဖြစ်စီအုပ်ချုပ်ရေးအခွန်အခောက်ကောက်ခံရေးလက်နက်ကင်တပ်သားတွေစုဆောင်ရေးစတဲ့ကိစ္စရပ်တွေနဲ့ပတ်သက်ပြီးပုတ်တိုက်မှုတွေပေါ်ထွက်လာနိုင်တယ်လို့လက်နက်ကင်ပဋိပက္ခတွေအထိဖြစ်ပေါ်နိုင်ကြလေရှိလာနေတာပါ။ဒီပြဿနာတွေကိုဘယ်လိုဖြေရှင်းကြမလဲဆိုတဲ့အချက်ကအရေးကြီးတဲ့ကိစ္စတစ်ရပ်ဖြစ်လာပါတယ်။လက်တလောချင်းပြည်နယ်တောင်ပိုင်းပလောဝဒေသနဲ့ပတ်သက်ပြီးတော့ရခိုင်တပ်တော် AA နဲ့ချင်းလက်နက်ကင်အဖွဲ့တွေအရက်ဖက်အဖွဲ့တွေအကြားမကြေလည်မှုတွေကအထက်ကရည်ညွှန်းတဲ့အမျိုးသားရေးဝါဒစစ်အင်အားကြီးသူမိမိတို့တိုက်ခိုက်သိမ်းယူထားတဲ့ဒေသကမိမိတို့ပိုင်ဆိုင်ခွင့်ရှိတယ်ဆိုတဲ့ခံယူရည်တည်ချက်တွေနဲ့ဆက်ဆက်နေတဲ့ပြဿနာကြီးရဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်လို့မလဆန်းကကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာ AA အဖွဲ့ရဲ့ပြောခွင့်ရပုဂ္ဂိုလ်ကပလောဝဒေသနဲ့ပတ်သက်လို့မေးခွန်းမေးမြန်းချက်ကိုဖြေကြားရမှာချင်းလက်နက်ကင်အဖွဲ့တွေအနေနဲ့ပလောဝဒေသလူမျိုးရေးထက်ချင်းပြည်နယ်ရဲ့အခြားသောဒေသတွေလူမျိုးရေးကိုပုံမူအာရုံစိုက်တင်ကြောင်းပြောဆိုသွားပါတယ်။ပလောဝဒေသကိုဒေသခံတွေပါဝင်တဲ့အုပ်ချုပ်မှုပေါ်ဆောင်သွားမယ်ဆိုတဲ့အချက်ကိုအလေးပေးပြောဆိုသလိုပလောဝဒေသမှာလည်းရခိုင်လူမျိုးအများအပြားနေထိုင်ရရှိတယ်ဆိုတဲ့အချက်ကိုလည်းထည့်သွင်းပြောဆိုသွားတာတွေ့ရပါတယ်။အခုလိုစစ်ကောင်စီကိုအနိုင်ယူဖို့အရေးကြီးနေတဲ့အချိန်မှာလက်နက်ကင်အင်အားစုတွေအနေနဲ့စီးလုံးညီညွတ်ရေးကအရေးကြီးတာအမှန်ဖြစ်ပါတယ်။ကြပိုင်းနဲ့ချင်းမှာပဲတခြားတိုင်းရင်းသားလူမျိုးစုတွေရဲ့အခွင့်အရေးဂန်းတူညီမျှမှုတွေကိုလည်းလေးစားတန်ဖိုးထားရမှာဖြစ်ပါတယ်။ AA အဖွဲ့ရဲ့ပြောခွင့်ရသူပြောဆိုရမှာချင်းလက်နက်ကင်တပ်ဖွဲ့တွေချင်းနိုင်ငံရေးအင်အားစုတွေအနေနဲ့ဘလဝဒီတာကချင်းလူမျိုးတွေရဲ့ပိုင်နက်နယ်မြေဆိုတဲ့
ပြောဆိုမှုထက်ချင်းပြည်နယ်ရဲ့အခြားသောနယ်မြေတွေလွတ်မြောက်ရေးကိုပူပြီးအာရုံစိုက်တဲ့နယ်ဆိုရဲပြောဆိုမှုဟာတည်ရှိနေတဲ့နိုင်ငံရေးပြဿနာကိုအာရုံလွှဲတဲ့သဘောမျိုးလဲတက်ရောက်တယ်လို့ချင်းလူမျိုးလက်နက်ကန်အဖွဲ့အစည်းတွေနဲ့နိုင်ငံရေးအင်အားစုတွေကအကြီးကကောက်ယူနိုင်တာလည်းဖြစ်ပါတယ်။နယ်မြေတွေရဲ့ပိုင်ဆိုင်မှုတွေကိုဆုံးဖြတ်ကြတဲ့အခါမှာလက်နက်ကန်အဖွဲ့တွေအနေနဲ့မိမိတို့တိုက်ယူထားလို့မိမိတို့ပိုင်ဆိုင်သင့်နေဆိုတာချက်ဒီနယ်မြေမှာနေထိုင်တဲ့လူမျိုးသမိုင်းနောက်ခံစာတာတွေနဲ့ဆုံးဖြတ်ဖို့လိုအပ်တယ်လို့လက်နက်ကန်ပဋိပက္ခတွေရက်ဆိုင်သွားတဲ့အခြေအနေမျိုးကြရင်လွတ်လပ်တဲ့လူထုဆန္ဒခံယူမှုမျိုးနဲ့ဆုံးဖြတ်ကြဖို့လိုအပ်တဲ့အချက်တွေကိုနားလည်လက်ခံဖို့လိုအပ်တာဖြစ်ပါတယ်။ဘလဝဒီတာကိစ္စတစ်ခုသာမကပဲအခြားသောတိုင်းသားလက်နက်ကန်အဖွဲ့တွေထိစပ်နေတဲ့ဒေသတွေမှာလည်းအခုလိုနေမီပိုင်ဆိုင်မှုနဲ့ပတ်သက်တဲ့ပြဿနာတွေတိုင်းသားလက်နက်ကန်အဖွဲ့တွေအချင်းချင်းအကြားမှာရှိနိုင်တာသိကြပါတယ်။ရှမ်းမြောက်မှာမုံကရင်ဒေသမှာကချင်ပြည်နယ်မှာရှမ်းနဲ့ကရင်ပြည်နယ်တို့ထိစပ်ရာဒေသတွေမှာနိုင်မီဆိုးမှုပိုင်ဆိုင်မှုစတဲ့အငင်းပွားမှုတွေထွက်ပေါ်လာနိုင်တာဖြစ်ပါတယ်။ဒီလိုပြဿနာတွေအငင်းအခုံတွေပေါ်ထွက်လာတဲ့အခါအစွန်းရောက်တဲ့အမျိုးသားရေးဝါဒလိုမျိုးစေအင်အားကိုအခြေခံတဲ့နိုင်ငံရေးအယူဝါဒလိုမျိုးတွေကရက်တီဖြည့်ရှင်းကြတာထက်နောက်ခံသမိုင်းကြောင်းဒီမိုကရေစီတန်းတူညီမျှမှုတွေနဲ့အခြေခံပြီးဖြည့်ရှင်းကြဖို့တွေးဆဆွေးနွေးအပြေရှားကြဖို့ကအဓိကအချက်ဖြစ်တယ်ဆိုတာခုလိုအခြေအနေမျိုးမှာတိုက်တွန်းလိုတာဖြစ်ပါတယ်ခင်ဗျာ။